ကျွန်တော်တို့ရဲ့ FHI 360 ကတ် TV စီမံချက်များရဲ့ကားဘာယူရာ cost campaign လှောက်ရှားမှု မြန်မာနိုင်ငံရဲ့မြို့ကြီးတစ်မြို့ဖြစ်တဲ့ရန်ကုန်မြို့မှာနေထိုင်တဲ့လူဦးရေဟာထူထပ်များပြားလျက်ရှိပါတယ်။ဒါအပြင်မြို့ရင်းမှာနေစဉ်ပြေးဆွဲနေတဲ့လိုင်းကားရင်တွေကိုကြည့်မယ်ဆိုရင်လူဦးရေများစွာကသုံးဆွဲနေကြရပါတယ်။ရိုးရိုးဘတ်ကားမှာစလို့အထူးရင်လိုင်းများပေါ်ထိပြည့်သိမ့်နေတဲ့ခီးတွေကိုနေစဉ်တွေ့မြင်နေကြရပါတယ်။ ဒီစီဇန်တော့ရတဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ကဒီအများပြည်သူတွေကိုနှာချေချောင်းဆိုးတဲ့အခါမှာဘယ်လိုပြုမှုတင်လဲပေါ့နော်အဲ့ဒီအပြုမှုနဲ့ပတ်သက်တဲ့ဘူးတုရာလေးတွေရစေချင်ပါတယ်ဒီဟာလေးတွေရပြီးတော့ဒီအပြုမှုတွေကိုလိုင်းနာကျင့်သုံးစေချင်ပါတယ်အဲ့ဒီရည်ရွယ်ချက်နဲ့ဒီအစီအစဉ်ကိုကျွန်တော်တို့ပြုလုပ်ရခြင်းဖြစ်ပါတယ် now the taxi တွေ မှာ ကျွန်တော် ဒီ အသိပညာ ပေးတဲ့ sticker လေးတွေ like ကပ် ပါတယ် ဘာကြောင့် လဲ ဆိုတော့ ကျွန်တော် ဒီ ရန်ကုန် မှာ ဒီ ဟို အများပြည်သူ ရင် line ကို အသုံး ပြု တဲ့ လူ ကြီး ရာ များ ပါတယ် အဲ့ဒါကြောင့် မို့ ကျွန်တော် တို့ က ဒီ နှစ် ထဲ မှာ ဒီ အများပြည်သူ ရင် line အသုံး ပြု တဲ့ လူ တွေ ကို အဓိက ထား ပြီးတော့ ဒီအသိပညာပေးလှုပ်ရှားမှုလေးတွေလုပ်ပါတယ်။နောက်မနစ်ကနဲ့မတူတဲ့တစ်ချက်ကတော့ကျွန်တော်ဒီနှစ်ထဲမှာမီဒီယာရင်းနဲ့ကျွန်တော်တို့ထဲထဲဝင်ပို့ပြီးတော့ပူးပေါင်းဆောင်ရွက်တဲ့အနေအထားမျိုးလေးတွေရှိပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်မီဒီယာတွေကဒါကျွန်တော်တို့ကြဲကြဲပြန့်ပြန့်နဲ့ဒီအသိပညာပေးလေးတွေကိုလုပ်နိုင်မှာပါ။ကျွန်တော်တို့အဖွဲ့အစည်းတွေထက် FHI 360 Cut TV Cement and Yaye, Kaba Yura Cost Campaign Lau Shamu.
เออเมียเราเนี่ยอาจารย์นี่ก็ชิมเนี่ยจังเลยว่าอู้อ่าหอบพี่แกตะมี้ไข่มาตะมี้ไข่มาครับครับรอดิตะมี้ตรงอ่ากูรอดิทีวีไทเปียเนี่ยพี่รอแต่กูจอญาลีดิชิมพี่รอกลับไปแล้วกูก้าวมาแล้วพี่น้องรอทีนี้อุรุกาวมาขี้เนี่ยตะนี่กูตะคอกกูอเนซงอ่ะดูลีเซลောက်ป่าเลยสรุปเข้าเลลีเนี่ยเสร็จเนี่ยลีเนี่ยก็เลยลีเซลောက်กูอุรุก็เลยพี่รอดาอะเป็นตะยูปูส่งไปเนี่ยด้วยดีบัวขี้เนี่ยดิอ่ะดิจอญาลีตุยออกเลยชิมเน
ကျိလိုက်ခြင်းအပြင်အာငါချောင်းဆူလာပြင်အာချောင်းဆူလို့ပြပြနာချီလာပဲပြပြဟုတ်လားအမလို့လေးလို့ပြီးတော့ချောင်းဆူလိုက်ရင်ဒါဒီပြောကမကူးဆက်တော့ဘူးဆိုတဲ့အကြောင်းကိုဒါဒီကျွန်တော်လေးကြည့်ခြင်းအပြင်အများကြီးအကျိုးပြုတယ်အထောက်အကူပြုတယ်တနေ့လူအရောက်200လေးတောင်းရလောက်ကိုကျွန်တော်လေးကြည့်ခြင်းအပြင်အကျိုးကျေးဇူးရှိပါမယ်အာတနေ့ဟိုဒါအရောက်200လေးတောင်းလေးကို200လေးအာတို့ ဒီလိုတန်တန်ရလို့နေပါပြန်နေသွားမယ်ဒီကြောင်ရလေးကထိရောက်တဲ့ကြောင်ရလေးတွေတွေတမီးတို့အတွက်ဒါအကောင်းဆုံးကြောင်ရလို့ဟုတ်ကဲ့ပါဘူးမြင်ပါတယ်ဟုတ်ပြီနော်တီဗီရောကတိုက်ဖြတ်ရေလုပ်ငန်းများကိုအကောင့်တွေပေါ်ဆောင်ရွက်လျက်ရှိတဲ့ ဒီကလိုက်ကြရတဲ့ရွေချက်ကကြတော့ဟိုနှာစီးချောင်းဆိုးပေါ့နော်အေးမိတုတ်ကွေးပဲဖြစ်ဖြစ်တခြားလေရတဲ့သင်ကူးဆက်တဲ့ရောကပေါ့နော်အဲ့ဒီဟာတွေကိုကာကွယ်ဖို့အတွက်ကျမတို့ကဒီစတစ်ကလေးတွေကိုလိုက်ကပ်ပေးတယ်အဓိကရွေချက်ကကြတော့ရန်ကုန်မှာဆိုလို့ရှိရင်ရန်ကုန်မြို့မှာဆိုရင်တီဘီရောကဖြစ်ပွားမှုပို့ပြီးတော့များတယ်ပေါ့နော်ပတ်စင်းနေပုံများတဲ့အခါကျတော့ကျမတို့ကပြီးတော့ရန်ကု
ပြောချခြင်းကြတာဒါအဓိကကျမတို့ရဲ့ရည်ရွယ်ချက်ပါပေါ့နော် ကျွန်တော်တို့ဒီတီဘီတုတ်ကွေးစားတဲ့ယောဂတွေအကုန်လုံးကလေမတဆင်ကူးဆက်တဲ့ယောဂတွေပါယောဂရှိတဲ့လူတယောက်ကကိုယ့်ရဲ့ပါးစပ်နဲ့နှာခေါင်းကိုလုံအောင်ဖုံးချင်မပြုတ်ဘဲနဲ့ကျွန်တော်နှာစီချောင်းဆိုးမယ်ဆိုရင်သူတို့မှာရှိတဲ့ယောဂတွေကဘေးပတ်ဝန်းကျင်ကိုကူးဆက်သွားနိုင်ပါတယ်တကယ်လို့ဒီယောဂရှိတဲ့လူတွေကဒါဒီအသည့်တွေကိုရှိခဲ့မယ်ဒီအမူအကျင့်လေးတွေတကယ်ကိုအခြေခံကြ
ပါတယ်ဒါကလည်းအရင်အရေးကြီးပါတယ်လူတိုင်းကဒီလိုအခြေခံကြတဲ့အပြုအမူလေးကိုလိုက်နာနိုင်နေဆိုရင်ငွေကုန်ကြေးကြမရှိပဲကျွန်တော်ဒီလေယာတဆင့်ကူးစက်တဲ့ယောဂါတွေအကုန်လုံးကိုတားဆီးကာကွယ်နိုင်မှာဖြစ်ပါတယ်တီဘီယောဟာတိုက်ဖြတ်ရေလုပ်ငန်းများကို
ကျွန်တော်ပါတယ်မှာပါတယ်ဆိုတာအမှုမဲ့မမနေမသိဘူးလေမသိတဲ့အတွက်ကြောင့်ဒီမှာခီးသွားရင်းနဲ့ဒါလေးကိုတွေးလိုက်ရတဲ့အတွက်ကျွန်တော်တို့ကဟောဒါတတိထားမိလိုက်တဲ့အနေထားဆိုတော့ဒါအများကြီးကောင်းပါတယ်ဒီလိုလေးတတိလိုက်ပြီးဟုတ်ကဲ့ကျွန်တော်နာမည်ကဥမောင်လွင်ကျွန်တော်ကခရမ်းမြို့နယ်ညောင်မင်းသားကြီးရပါနေပါတယ်ဟုတ်ကဲ့ကျွန်တော်ဒီလိုပဲခီးရတော့မကြာမကြာခီးထွက်တဲ့လူဆိုတော့
ဟုတ်ကဲ့ပြောပါဟုတ်အစဉ်ပြေတဲ့နေရာလေးမှာကိုလိုက်ကပ်လိုက်ဟုတ်ကဲ့ဟုတ်ကဲ့အခုတို့ကားပဲပဲကိုသွားတယ်မကျွန်တော်ကခရမ်းသုံးကားပဲဟုတ်ခရမ်းသုံးကားပဲနေ့တိုင်းလူတွေအများကြီးပဲဖြစ်နေမှာပေါ့ကားပေါ်မှာဆိုပါပါတယ်ဟဲ့လားခီးတဲ့ရတော့အများသောပဲပါကြတာပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုပါတယ်ကျမလေးကိုတတိယမိလာမလို့အချို့ရေဆိုရင်ဒီကားပေါ်မှာဒီတိုင်းချောင်းနေပါ
the yammer, do my relu TV yoga about Obama's and let the cello move over. I look big, not found the by buying a food or thing or that, like he got a hammer. We had women only, but I beyond the other looks soon like the reading. I don't really see it out. Okay, I do your movie, not found the little like I model, neither the sound and a good Cindy love about it. Okay, okay, okay. Also, this day, Gali, Tajavi, Guru Dale. จุชิเมโลโอเคๆเนาะโหกูอาจจะเจตุตมาเลยกูเนาะจนเราตากันอยู่บ่เนากาลีไลค์กันบ่ครับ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 
Kau di mana jadi kali ni, bang? ดาเล่ก็ได้ด้วยจนเราไปดูเรื่อยๆมีอายุจะมาถ้ากูปีไหนมาดีสารเรื่องชีวิตนะทุกข์อะไรเช้าสุดนาทีเช้าเนี่ยจะพาดูน้องชายมาเที่ยวเนาะเจ้าเนี่ยนะอย่าอารมณ์ปีสมาร์ทเช้ามาเลยกูคิดได้ที่ว่าไม่รู้เช้ามาดูมีอายุกองจูปีเนี่ยไม่รู้เช้ามาเลย TV ยูอาร์คอสแคมเปญโลชามูจนเราดีคู่อารมณ์ดีแมสลามาจนเราดีแคมเปญนี้โลชาเรสุรากับแมสลานั่นเสร็จเลยเนี่ยกับว่าทีวียูอาร์ก็ได้เพียงนี้ว่าอันนี้นี่เลยโอ้จนเราดีก็ท้าบีโอดีแมสลามาจนเราดีแคมเปญนี้โอ้ที่ได้เว้นเว้นเจเจเป็นแม่จนเราลงสองเดือนยิ่งพิบาร์เลยแต่ไม่ดีแมสลาดลาเรนี่มาฮู้บ่าวจนเราสิ่งแม่จะอันนี้เนี่ยข้าอารมณ์ว่าดีโลจะมาอันนี้เป็นยาปีเดียวลงงานนี่โอ้ดาวเช้าลงตัวบุยเวจะสีบาร์เลยขึ้นมา จำนวนนี้เนี่ยเราจำนวนดิสติกมาปาร์เร่
ตะทินสกาลีโหเวจนเราแทบพี่รอเปล่าจินมาเลย Dilo Mujin Lia Chong Wigong Jija Mashi Belunai, Lina Nine Mujin Liba, Arajan Mujonoro, Lurain Chongsu Nachi, Rang Kue, Pazan and Kong, Lonjong and Pong, Bidin Mare, Dilo Chicken Jazong Pumu Lady, Lotin Up in General Wigong Jija Mashi, TV Togue Sare, Lima Sengu Sade Yoga Egono, Kagwe Tasi Naimaba, Adam Alone, the Mujin Lady, Lina Jenong Babo, Jononi Net, Taitonian Mare. Daja, Chowsoy, Osure, and Jemuli Kugo Yashi Tame, Soyen, Mimi, Jamai Gudamaga, a child to a drepa, Jamai to a Miaso, a Taku Pusin Naimaja, season to Sabilaya variation. Tibio, a type long ago. A counter poor sorrowly as she did. FHI 360, Gut TV Cement Jamia, Kava, you are cost gambling, Loshamu.